ဓမ္မဒါယသာသနာစင်တာတာယုတ်ဆရာတော်ဘုရားနှင့်တကားတန်ဃာတော်အရှင်သူမြတ်များဧပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့နာနဲ့ခင်ဆင်းရင်ကျင့်ပပြုလုပ်အပ်သည့်အခမ်းအနားကိုနမောတတမဟာပနာမသုံးညင်ရွတ်ဆို၍အခမ်းအနားကိုဖွင့်လှစ်ကြမှာဖြစ်ပါれဘုရားနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓတာဧပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာသီလကုန်တမာတိကုန်ပညာကုံတို့နှင့်ပြည့်စုံတော်မူသောဓမ္မဒါယသာသနာစင်တာတိုက်ရုပ်ဆရာတော်ဘုရားထံကတဏ္ဍဂုံ၃ပါးနှင့်တကားအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩဃာတကတော်ကျိုးဖြင့်ညီညာဖြဖြတော်ကြပါစို့ခမညာဘုရားမြတ်ဆုံးယရဏတရားအမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏဟုဆိုအပ်သောယရဏမြတ်သုံးပါးမိဘဆရာသမားတို့အားယိုသည်မြတ်တို့လက်ဆုံးမိုး၍ရှိခိုးပူဇော်ပူမြောမန်လျော့ကရောကြရခြင်းတည်ဟူသောပူဇဝန္တတက္ကိစာကာရဝကောင်းမှုကုသိုလ်ကံစေတနာအထူးအားဖြင့်ယနေ့ယခုအသည်အသည်ပြုလို့အထောက်ကြရသောမန္တလေးတိုင်းဒေသကြီးတောင်သာမြို့နယ်ရွာလေးချေးရွာနီကုသိုလ်ရှင်မိသားစုများကကျေးဇူးတော်ရှင်ပါမဂါချုပ်ဆရာတော်ဘုရားကြီးအားကံထဲချင်းသိက္ခာပရပူဇာအလှတော်မင်္ဂလာရွှေဘုံမြို့အလှထာယကဥအောင်ကိုကိုအလှထာယိကာမဒေါခိုင်သစင်သမောင်ဟန်ထူအောင်သမီးမရှွန်းတန်သာဤမိသားစုများမိသားစုတို့ဤရှင်ပြုတိလရှင်ဝတ်အလှတော်မင်္ဂလာအခမ်းအနားအင်္ဂလန်နိုင်ငံ၏မိခင်ကြီးဒေါ်မမ၏ကွဲလွန်ခြင်း၅နှစ်ပြည့်ကိုရည်စူး၍ဥလားမြင့်ဒေါ်မမသမီးဒေါက်တာတန်တာဆက်ဒေါက်တာရူပါသက်မိသားစုများကဓမ္မသာယာသာသနာစင်တာကျောင်းတိုင်၌ပရိယပฏิပတ်၂ရက်ကျိုးကိုအားထုတ်ရှင်ပြောတန်ဃာတော်သီလရှင်ယောဂီသူတော်စင်တို့အားအရုံစွမ်းနေစွမ်းတဏိတာရာသက်ပံစွမ်းအာဟာရတို့ကိုလူတန်းဆက်ကခြင်းအလှတော်မင်္ဂလာအခမ်းအနား၎င်းအလှူတော်မင်္ဂလာအခမ်းအနားများနှင့်ဆက်လျင်း၍သံဃာတော်ရှင်သူမြတ်တို့အားလူဒန်းဘွေရာဖျားဖျားတို့ကိုလူဒန်းစက္ကချင်းဝတ္ထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးတို့ကိုလူဒန်းခြင်းကျောင်းတိုက်အတွင်၌အသည့်ဆောက်လုပ်လျက်ရှိသောစာကြစာသင်သံဃာတော်ကျောင်းဆောင်သောတုဇနမင်းစရီသံဃာဆောင်အတွေ့လူဒန်းခြင်းစွမ်းပရိသာပင်စေပရိသာပင်စသည့်အပြင်လူဒန်းခြင်းကျေးဇူးတော်ရှင်ပါမဂါကျိုးဆရာတော်ဘုရားကြီးအားဓမ္မပူဇာလူတန်းခြင်းတည်ဟူသောဒါနကောင်းမှုကုသိုလ်ကံစေတနာစောင့်တည်ကြရသောသီလကုသိုလ်ကံစေတနာပွားများအားထုတ်ကြရသောဘာဝနာကုသိုလ်ကံစေတနာတို့ကြောင့်မိမိတို့သည်အလိုမရှိအပ်မတောင့်တအပ်သောအနိဋ္ဌဘိဒံယမန်ခတ်သိမ့်ဘဝတိုင်းကိလွငိမ့်ကြဂုံသည်ဖြစ်၍ဆောင်ထင်းသီလဒါနစာဂီပါရမီကုသိုလ်မညင်ညိုပေဝဘဝတို့တို့နဲ့မဖို့နိဗ္ဗာန်ကိုရလွယ်ယူလွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေအံပန္တေတိတရဏီနသဟပင်စသီလဓမ္မယာစာမိ
Anokhan Gadawa Dilandita Me Bandi Dudi Yambi Ham Bandi Didrani Nadaha Bin Sadila Jamaya Sami Anokhan Gadawa Dilandita Me Bandi Tadi Yambi Ham Bandi Didrani Nadaha Bin Sadila Jamaya Sami Anokhan Gadawa Dilandita Me Bandi Shamhan Wada Meetan Wadita Namo Dada Bhagavado Arahado Dhamma Dhambo Dada Bodhendra Nangisami, Damandra Nangisami, Dangandra Nangisami. Tudi Yambi, Bodhendra Nangisami, Tudi Yambi, Damandra Nangisami, Tudi Yambi, Dangandra Nangisami. Tadi Yambi Bodhendra Nangisami, Tadi Yambi Damandra Nangisami, Tadi Yambi Dangandra Nangisami. Tidra Nagamanambri Bona Banadi Bada Vidamani De Kabran Damadi Yami Ade Nadana Vidamani De Kabran Damadi Yami Kami Du Mesa Sara Vidamani De Kabran Damadi Yami Mudawada Vidamani Dekabran Damadi Yami Durami Daya Mizabama Datana Vidamani Dekabran Damadi Yami Didrani Naabe Biji Dasi Pita Payadiya Dangadi Udo Dranagondo Yani Dhadagawa Pinsinga Dhammanaga Dhinga Nga Dhani Bhyesondho Karu Dhamma Nisa Dila Alep Amye Mepya Ali Anetha Edo Karu Dhamma Nisa Dila Ro Miyako Naduga Yoyo Didi Lili Zaza Gatawa Mepyao Macha Ya Aung Sao Dita Mubyu Ya Gondi Pshiyue Tau Me Din Duro Sin Pondho Di Abama Di Na Iya Niya Khu Sao Dila Ido Ngava Dila Di Ngādo yī kāhu pēsō kēdō Mīm nyan swa sāo tī jāyā mābhātā kā Udo tati tīyā pshīn Dāmbā tī thā Kōsī kō ngā pīwā lōng chōng Sāo tī nāi jā sī kōng lō Pīyā mūshītō Tā ngārō shintu mīyātō dhamā ปริเดียรอมยานายูจินยูจามาพิบารีทุพิบารีช่วยเอาชิมิโนมุบาโดธรรมดาญาตานาสันดาได้อุศยารอพยานิเดกว่าตั้งอารอชินตุมิยตุพยาอลุดายกาไดกามามยานิอันตุช่วยเอาลาจาดีเอปริตะปองตุรกาวโนพิยังคดีกินยิงยาสีจินอลุงาละกองเจดีมิงลาพยาพยารุพิยพิโสงสีจินอาละกอง ปริเดียรอมยาหัวใจชิมิโนมุบายันพยาดีโรชิโรอสงุขายุยยุติจวาเลียวท้าอับบาดีพยา
Yadanu mawadoyeka newadadindi bidana Yami sewa nuyong zendo Radeindiwa madandido Dukan dubadi dodosa Babangensi nabadadi Ewa madi kunu bidan Paritan dambanamahi Karaniya madha gudalina Shanda dandam badam bidamisa Dago uzuza du uzuza Duwezo sada mudu anadimani Dando dago sadu verosa Abba geiso sada lehuga oti Dande indriyo sa nipego sa Abaga bo guli dwa nanu geito Nasa goda masri geisi Sina venyu pare upavati yo Dugi no wa kimi no hundu Dada bontu dugi dada Shige si bana buddhati Dada wa ta vara wa na wa dita Diga wa ji wa manda Mizi ma rataka nuka tula Deita wa ji wa adeita Jeeva dure vatandi avi dure Buddha va dhamma vedi va Navada da bondu dugi dada Nambaro barani gobita Nadi minyita katasi nakansi Vyaro dana badiga dinya Ninya minyata doka meisiya Madayata niyam bodha Mayuta ika bodha manurakhi Iwambi dhava buddhidu Manatam bhavayi amrimana Midinsa dhava lokatame Manatam bhavayi amrimana Odan dosa diriyinsa Adam bhara avira madhapada Deidan saranide no va Daya no yavadata vidamito Idan tadeya deitiya Pyama midan vihara midamahu Deitin sa nubhagamma Dila vandata nina dambano Kamidu viniya gita Na isa doga bhantiya punariti Iti bido bhagava Arahantama dhambhauta Vaisa sarana dhambhano Dugato loka vitu Anodaro purita dhamma dharati Dhatati vamnodana Bhauta bhagava Bhagato bhagavata dhammo Dhandeti go akaliko Eipati go obandeiko Pisadam veritabho venyuhi Dhobadibhano bhagavato dhavagatango Uzobadibhano bhagavato dhavagatango Nyayabadibhano bhagavato dhavagatango Dhamisaibadibhano bhagavato dhavagatango Shariran sadari purita yugani Atta purita bhogala Ita bhagavato dhavagatango Auniyo bahuniyo Dhaginiyo isaligraniyo Anodaran punyakitan lokanta Ewan bhodan drandana Dhammantan ginsa bhikkhavo Bhayan va sambhidhatan va Lomahanto nahitati Shanto ni maitan va mingalinsa Yosamana bodhagunatatato Bhabhaka ho dodhubina angantan Bhauta nubhavina vinatamintu Shanto ni maitan va mingalinsa Yosamana bodhagunatatato Bhabhaka ho dodhubina angantan
Dhammanubhavena vinadhamindu. Chandoni maidan vamingalinsa. Yosamana bodhagunadadado. Babegaho dodubina agandam. Dhammanubhavena vinadhamindu. Bhavadu dhavamingala. Regandu dhavadivata. Dhamma bodha nubhavena. Taranduki bhavantuti. Bhavadu dhava mingala. Rakandu dhava divada. Dhava dhamma nubhavena. Taranduki bhavantuti. Bhavadu dhava mingala. Rakandu dhava divada. Dhava dhanga nubhavena. Taranduki bhavantuti. Tatu, tatu, tatu. Sarovya yu tengan e luwe bisi sakajame lusim yaga tia ho pilo jize cha pilo sarovya yi tianjware che ma tinale ma tansi pilo tujin lume bo no tuwe biyo ma luwe ne tujin tansi pilo no nye jen tete lujame no လူဓာတ်မှုကိစ္စများဆောင်ရွက်ခွင့်ပြုတော်မူပါဖေဟာဆရာတော်ဖျာကြီးထံအဆက်စွာလူဓာတ်နိုင်ရန်အတွက်ဆရာတော်ဖျာကြီးဤကပ္ပိယကာရကအဖြစ်ဥလာဘောမှာဆောင်ရွက်ပေးပါယံပန်ကြားအပ်ပါတယ်ယနေ့အလူရှင်များဖြစ်ကြသည့်တောင်သာမြို့နယ် ရွာလေးကျွာနေဦးကျော်ညွန့်တော်မုံတာကိုတန်းနိုင်ဦးမက်ခင်ချိုမြင့်တမီကိုဘဒင်မအေမိုမမြင့်တီမိသားစုတို့နှင့်အတူတောင်ကူမြို့နေဦးဝင်းမောင်ဒေါ်တန်းညွန့်မိသားစုတို့ကဆရာတော်ဖျာကြီးအားဓမ္မပူဇာ 45 ဒိန်ဆက်ကလူတန်းပေးရန်ဖြစ်ပါတယ်အလူရှင်များမှာပင့်တန်ကတော့10ပါးတို့အားတပါးလျင်နဝကမ္မ Salabi, Shibu Myo, Wondo in Yanni, Alu Dayaga, U Angoko, Dokhindazin, Ta Mohan Tuang, Tami,
မရှွန်းတန်နာ၏ရွှေနရီအိမ်ဆောက်ပစ္စည်းရောင်းဝယ်မိသားစုတို့မှတင်ငန်းနှင့်ရာတော်ဘုရားကြီးဓမ္မပူဇာ350လူတန်းပေးရန်ဖြစ်ပါတယ်ဆလဘီအလူတိုင်ကဥအောင်ကိုကိုဒေါခိုင်းသစဉ်မိသားစုတို့မှတောတုဇနမေဇရီအကြောင်းဆောင်အတွက်ကြက်သိန်းတရာလှူဒန်းပေးရန်ဖြစ်ပါတယ်ဆလဘီဒေါက်တာဝင်းအောင်ဒေါ်ဆိုးဆိုးကြီးတာမောင်ရှိန်ခန့်မတ်ရှွန်းလက်ဝင်တမီမဝင်းဖြူဖြူပြေအောင်စဘူသွားနှင့်ခရင်ဆေးကမိသားစုတို့မှဆရာတော်ဘုရားကြီးဓမ္မပူဇာ25သိန်းနှင့်အတူတောတုဇနမေဇရီကျောင်းဆောင်အတွက်လူဒန်းငွေ10သိန်းတို့အားစုပေါင်းလူဒန်းပေးရန်ဖြစ်ပါတယ်ဆလဘီဥနိုင်ထူအောင်ဒေါ်ပြည့်ပြည့်ဖြူတမီမတ်ရှွန်းလာပြည့်အောင်မိသားစုတို့မှဆရာတော်ဘုရားကြီးဆေးပရိသေပင်9သိန်း၊ကျောင်းနိုင်ဆွန်းပရိသေပင်9သိန်း၊ပညာရေးပရိသေပင်9သိန်း၊စုစုပေါင်း15သိန်းတို့အားလှူဒန်းပေးရန်ဖြစ်ပါတယ်ရှိဘုံမျိုးဝန်တိုင်းရက်နေဥတင်လာဒေါ်စေရင်တမီမန်နွဲ့ရီမိသားစုတို့မှာတောတုဇနမေသရီကျောင်းဆောင်အတွက်အလူငွေ10သိန်းလူတန်းပေးရန်ဖြစ်ပါတယ်ဆလဘီဥကျော်ဆန်းလင်းဒေါ်ဤရှိန်တောင်းမောင်ကြီးတာဟိန်တမီမတ်ငွေစင်နှင်းဆက်လင်းဇော်အောင်ဆောက်လုပ်ရေးကုမ္ပဏီမိသားစုတို့မှဒေါ်တုဇနမေဇရီကျောင်းဆောင်အတွက်အလူတော်ငွေ10သိန်းလူဒန်းပေးရန်ဖြစ်ပါတယ်ကျန်လူရှင်များစုပေါင်းလှူဒန်းတော်မှာဖြစ်ပါれခင်ဗျာခြေဘုံမြို့ဝန်တော်ရင်ရက်နေဥတင်လာတော်စေရင်တမီမနှွဲ့နှွဲ့ရီမိသားစုတို့မှာဓမ္မပူဇာ6သိန်းဥမြင့်သိန်းတော်ကြည်ကြည်ဝင်းမိသားစုတို့မှာဓမ္မပူဇာ9သိန်းဥကျော်ထင်းမြင့်မအေးခိုင်တမီမဖူးဖူးပြည့်စုံမိသားစုတို့မှာဓမ္မပူဇာ9သိန်းနေသာလာနိုင်ငံမှာကွယ်လွန်သွားကြသောဖခင်ကြီးဦးကြီးမောင်24နှစ်ပြည့်မိခင်ကြီးဒေါ်ကြည်ဖွားဖွားဒေါ်စောပုခင်မွန်းဦးလင်းထိန်တို့အားရည်စိုး၍ဒေါ်ဆန်းဆန်းနွဲ့မိသားစုတို့မှဓမ္မပူဇာ9သိန်းကိုမင်းနန္ဒာဦးမတ်မြတ်သူစာမိသားစုတို့မှဓမ္မပူဇာ9သိန်းတောင်ကုန်မြို့နေဦးဝင်းမောင်ဒေါ်တန်းညွန့်မိသားစုတို့မှဓမ္မပူဇာ9သိန်းရွှေဘုံမြို့နေကိုလာမင်းထက်မဆုမွန်ကျော်ရွှေပိုးမြင့်မိသားစုတို့မှဓမ္မပူဇာ9သိန်းနှင့်အတူယနေ့နက်ခင်းကြွားရောက်လာကြသည့်ဧပရိသတ်ပေါင်းသူတော်ကောင်းတို့မှအများပေါင်းစုလူတန်းသည့်ဓမ္မပူဇာ28သိန်း2400ကျပ်တို့အားအများကိုစားဥတင်လာဒေါ်စေရင်တမီမနှွဲ့နှွဲ့ရီမိသားစုမှလူတန်းပေးရန်ပန်ကြားအပ်ပါသည်ဒီနေ့ကျောင်း၌တနစ်တာဆွမ်းလူရှင်ဖြစ်မိခင်ကြီးဒေါက်ခင်မမ၏ကွယ်လွန်ခြင်း၅နှစ်ပြည့်အားရည်စူး၍
Ulamien, Docking Mama, Tami, Dauda Dana said, Dauda Ruba Sammy Dadruma, Danida, Swan Saka Ludamare, Dadu, a new moderna, Kosu Java Kamia. Jesus, Siaropia. Siaropiaji, Mwaja, Chimin Nobumi, a new moderna, Owara Dea, Nayu Chino Jabi, Jene, Ludamu, Suzurugo, Jizet Doncha, Amya Biwi Lujadi Pibayui, a new moderna, Owara Deani, Jizacha Dea, Hoja Chimin, Soma Romuaya, Piadaviro, Chiro, So Ukayui, Yuti Zwa, Leota Abadi Pia. ชื่อเสียงอากุนี่บอกแล้วว่าอย่างไรเนี่ยเราเนี่ยเสด็จกุนี่มาละเนี่ยเสกุเย่มันได้ดีตาจีต้องเสียมูละมาอีท่าเนี่ยเราเนี่ยเสด็จกุนี่มาละต้องเสียเย่มันได้ดีตาจีมีอยู่ในมีอยู่ในองค์ชนะอยู่ ธรรมดาญาติธรรมสินดาเจ้าในธรรมวิเศษธรรมธรรมโยเจ้าหน่อยดิสินจะมาเป็นลูกอดีตเราตามมิวเนยวาลิจีวาอุจจโยดมุตากุตันเนอุมาขินจูเนี่ยบิโกบาเตมาเอโบมาเมนตีมิดาสุเราหูมิวเอโมตัวดันยอ บิดาสุรุกะปะวะกะเจ้าเสียรพระจีอาคันทะเจนเตกะปราปูซาลูโรเมงลาคันนาชิบุมิวอองกุกุโตไคนเดเซนตามอหันตุอองตะมีมาชองตันตาเอบิดาสุรุอิชิมบิวติลาเซนโวลูโรเมงลาคันนา เอ็งล่ะเนี่ยมีนิดเดียวเข็มมาไหมงานนี้พี่อาจีสุยกุลามีนิดเดียวเข็มมาตมีดาวดาตันดาเซดาวดารูบัตเตมีดาดูดูรู้กันแต่นี่ดาสัสกัลลูดันยี่สายจะจ่าลูโรเมงลาคันนาเมงลากุดูคันนาปองสับจุโรยาเยกุกาเวหัวจะอัตโต อนุโมรณะเนี่ยโอวาทะเตยะอะทุติยะเมียบุทธะอิอสุมะโกไรนาจะเดปุคคุริหะเมียบุทธะก็บลุสุมะเกตะเลยสุยนับไปสิเดเนาะนับไปสิเดนับไปนูนูพูดรู้อะเด ตบายกับอารมณ์สิตบับปัตตะอกุอากรณะอกุตุสุรโลวะมะโลเนสะเอราตบายเนาะกุตละตุปาตมระกุตุมันตะมะเปกุตุเวผิผิยะอองลุดาตบายเอริตบายโนปิโสมุโลอะเดกุตุรโลเดอกุตุมะชอมุสุรุสิอกุตุเยจูยะมาเป เนาะเอาดูดูสิดอกกะจีตบาวะโกอ่ะโกเยลุ่ยยะดิโตเปลี่ยนละเป้อะอย่าสินี่ดิบาลุ่ยลุ่ยก้าวหน้าลุ่ยยิงก้าวเนี่ยจะกระโดดเปลี่ยนละมาบ่ก้าวหน้าลุ่ยยิงบ่ก้าวมือกระโดดเปลี่ยนอารมณ์อะเป้อะอย่าเป้ผิดๆโตเปลี่ยนมุซะสิเนาะรีแอคชั่นก็ขอได้โตเปลี่ยนมุ เอ้อดิกูตรีตาพี่รอยัสสะเปียกะนับไปฮ้อตะดาโกมันไปบ่อกุตุมันตะเมียมะลุ่นเนกุตุมันตะเมียลุบปามะลุ่นเนลุบปาติตะคุเนาะเอ้อดิเนกูกะมะลุ่นเนสร้ากูเนชอมบ่ลุ่นเนลุบปาสร้าแลลุบบ่ลุ่นเน Kure lo do miya, no? Suwa zo,
မလုံနဲ့ဆိုတာတော့ရှောင်းနဲ့လှုပ်ပါဆိုတာမလုံရင်ကောင်းကျိုးချက်တမရပါဘူးဆင်းရဲဒုက္ခတော့မလုံခြင်းကြောင့်ဒုက္ခတော့သက်သာတယ်အဲ့တော့နှစ်ခုမှပြည့်စုံတယ်မင်္ဂလာတော့မှလည်းပဲမြတ်စွာဘုရားကဟောတာအတိညာကိမဲ့တဲ့ပါလာနဲ့ပေါင်းသင်းဆက်ဆံမှုမပြုနဲ့တာကတခုပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းသင်းဆက်ဆံမှုပြုကိုဘဝတို့တည်းရည်အတွက်မကောင်းမှုအတိပညာကိမဲ့တဲ့ပါလာကကိုဆွဲချတော့မှာနော်သူနဲ့ပေါင်းသင်းဆက်ဆံပြုလို့ခြင်းကြောင့်ကိုယ်အတွက်တိုးတက်လန့်တခုမှမရှိဘူးတို့တယ်လားမရှိုံနဲ့မကဘူးသူရဲ့မူခြင်းတွေကြောင့်ဆင်းရဲဒုက္ခရောက်သွားနိုင်တယ်။ဒါကြောင့်မို့ပါလာနဲ့မပေါင်းသင်နဲ့ဆိုအဲ့ဒါလည်းရှောင်ရမယ်အတခုပဏိတာနိန္စာသီဝနာပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းသင်ဆက်ဆံပေါင်းသင်ဆက်ဆံမှုမရှိဘူးဆိုလို့ရှိရင်ကိုယ့်ရဲ့တို့တယ်လားမရဘူးအဲ့တော့ဆုံးယုတ်ခြင်းမဖြစ်ဖို့ပါဠိနဲ့မပေါင်းရဘူးတုတ္တမှုဖြစ်ဖို့ပဏိတာနဲ့ပေါင်းရမယ်ဒါလည်းနှစ်ခုလို့ပါမှာပဲနော်အဲ့တော့အမြဲတမ်းတတိထားဖို့ရကမလုံသင်တာနဲ့လုံသင်တာမပြောသင်တာနဲ့ပြောသင်တာမပြောသင်တာကိုအမြဲတမ်းရှောင်ပြောသင်တာကိုပြောနှစ်ခုစလုံးလို့ပါမှာမပြောတဲ့နာမပြောရုံတသက်နဲ့မပြီးဘူးပြောတဲ့နာကိုပြောအောင်မယ်နှစ်ခုပဲနော်နှစ်ခုရှိတယ်ဆိုတာအမြဲတမ်းတတိထားနော်ဒါကြောင့်မို့လို့အကုသိုလ်ကမလုံးတဲ့နဲ့အကုသိုလ်မလုံးနဲ့လုံးတဲ့နဲ့ကုသိုလ်လုံးပါဒါမှပြီးပြီးဆုံးတဲ့အနေထားရောက်တယ်အဲ့တော့ဟုတ်ပြီကုသိုလ်စရပါလေအကုသိုလ်စရပါလေကုသိုလ်ကိုသိလိုက်လို့ရှိရင်အကုသိုလ်နဲ့သိလို့ရသွားကုသိုလ်စရကုတလအတိညာနဲ့မှလုံးလို့ရတယ်ကုတိနာညာနေနာလတ်တပါကိတပါဒီကုတလကုသစရအတိညာနဲ့မှရယူလို့ရတာအဲ့ဒါကိုကြည့်ပြီးကောတံလာသမုဒ္ဒဋ္ဌိနာအတိညာနဲ့ရတယ်ဆိုလိုတာကုသိုလ်ကောင်းမှုဟာအတိညာနဲ့မှဖြစ်တယ်ဆိုတော့ဒီလိုဆိုတော့အတိညာမပါတဲ့ကုသိုလ်မရှိဘူးလားဆိုရှိတယ်မိဘတွေကကလေးလေးတွေကိုကရော့လိုက်ကရော့လိုက်ဒါလေးကိုလှူလိုက်ဆိုတော့သူမှအတိညာမရှိဘူးမလို့ကုသိုလ်တော့ဖြစ်တယ်နော်အဲ့ဒါမျိုးကြတော့ညာတော့ပွေပြီးကုသိုလ်လို့ခေါ်တယ်။သူများတိုက်တွန်းလို့ဆိုလို့ရလာတဲ့ကုသိုလ်မျိုးလည်းရှိပါတယ်။ဒါပေမဲ့လို့ရှင်ဘုရားအနည်းနဲ့ပြောတာကုသိုလ်ဆိုတာအတိညာကမှဖြစ်ပေါ်နေတာ။တမအပြင်အတိညာမရှိရင်ကုသိုလ်ရဖို့ခက်တယ်ပေါ့နော်။နောက်တစ်ခုကကုသလဆိုတာအနဝိစာအပြစ်ကင်းနေကုသိုလ်လုံးကမန္တမယအပြစ်ကင်းနေကုသိုလ်လုံးတာမန္တမယပါပြင်းမှာမရှိဘူးနော်အပြစ်ကင်းနေအရာဖြစ်တယ်နောက်တစ်ခုကအရောဇတ်ဌိနာကုသလံအရောဇာဆိုတာကုသိုလ်စိတ်ဒီကိုရင်နဲ့နှလုံးနဲ့မှဖြစ်နေရင်စိတ်ချမှတ်မှုရစိတ်အားကြံမာတဲ့စိတ်မကြံမာတဲ့စိတ်နှစ်ခုရှိတယ်လောဘဖြစ်နေလို့ရှိရင်အကုသိုလ်ဖြစ်နေစိတ်မကြံမာဘူးလို့ခေါ်တယ်ကိုယ့်ကိုခံစားကြည့်ပေါ့နော်လောဘဖြစ်တဲ့ပုဂ္ဂိုလ်ကပူဆွေးနေတာကိုလိုချင်တာမရရင်စိတ်ကမငြိမ်ဘူးအဲ့ဒါကြောင့်လို့လောဘဟာစိတ်ကြံမာမှုဆုံးရှုံးစေတယ်နောက်တစ်ခုဒေါသဖြစ်နေပုတိပုတိတာတယ်စိတ်ဝင်ချမ်းသာဖြစ်နေတယ်။ဒေါသကလည်းစိတ်ချမ်းသာမှုဖြစ်စီတယ်။ကုသိုလ်ဖြစ်ရင်ဒေါသမပါဘူး။အဒေါသဆိုရယ်မေတ္တာစိတ်တွေဖြစ်တယ်။အဲ့ဒါကြောင့်စိတ်ချမ်းသာတယ်
moha sura jaro lo tin na ne ma lo tin na ma ti bu ma ti yau ne ma ka bu ma lo tin na o lo de lo tin na o ma lo bu sura kaung yu chan na ya bu ka yin ta de ma ma ti ro a lo tu phi lo shin ne ta twe ta chaw ri phi kon ni twa jao si chan ma mu ma shi de ya ma shi de no da ja mu kudu sura sai jamma mu sura deve ya pao lai de ka ja ro kudu sura abike ne lou sai ku jamma sai de lou nau de ku adinya ne ma ya de a lou ari lou ku kudu lou lou kho ra no ari kudu a ပဲမစတင်ပြီးတော့ဖြစ်တော့ဆိုကိုယ့်ရဲ့ရင်နဲ့နှလုံးနဲ့မှဖြစ်တယ်အတွေးကစာလာတယ်ကုသိုလ်ကောင်းမှုလုပ်အောင်မေကုသိုလ်လုပ်ခြင်းနဲ့လူခြင်းနဲ့တန်းခြင်းနဲ့သီလစောင့်တည်ခြင်းနဲ့ဆိုတဲ့ရင်နဲ့ကစတင်ပြီးတော့ဖြစ်လာတာအဲ့ဒီအချိန်ကနေစပြီးတော့ကုသိုလ်ဆိုတာစတင်လာခဲ့တာဒါပေမဲ့လို့ပြည့်မြောက်ခြင်းနဲ့မပြည့်မြောက်ခြင်းအခုရှိသေးတယ်။လုပ်ငန်းပြည့်မြောက်ခြင်းသာလုပ်ငန်းပြည့်မြောက်တာကိုကမ္မပဋ္ဌာလို့ခေါ်တယ်။ကံလန်ညောင်းနဲ့ရောက်သွားတာ။ဆိုတော့လူအောင်မဲ့တို့စိတ်ကူးနေမလူပြည့်သေးဘူး။နော်လူအောင်မဲ့တို့စိတ်ကူးနေတဲ့အချိန်မှာကုသိုလ်စိတ်တွေဖြစ်နေတယ်။မလူပြည့်သေးတော့အထာမမြောက်သေးဘူးလို့တို့ပြောတာ။အခုလူလိုက်ပြီးဆွမ်းကမဲ့ပုဂ္ဂိုလ်လည်းဆွမ်းကအောင်မယ်လို့တွေးနေတဲ့အချိန်ကစပြီးကုသိုလ်စိတ်ဖြစ်လာတယ်တွေးမိတိုင်းကုသိုလ်စိတ်ဖြစ်တယ်တကယ်ဆွမ်းကလိုက်ပြီးဆိုတဲ့အခါကျတော့ကိုလူတဲ့ပစ္စည်းတွေလူကပုဂ္ဂိုလ်လက်ထဲရောက်သွားပြီဆိုရင်အဲ့ဒီကျတော့ကုသိုလ်အပြည့်မြောက်သွားတဲ့ကုသိုလ်ဖြစ်သွားတယ်တေချာပေါ်ရသွားပြီကိုမနော်အဲ့တော့ကုသိုလ်ဆိုတာပစ္စည်းကိုခေါ်ရမဟုတ်လူရဲ့ပစ္စည်းကိုလည်းမခေါ်ဘူးအလူကံပုဂ္ဂိုလ်လည်းကုသိုလ်ကိုခေါ်ရမဟုတ်ဘူးလူရဲ့ပုဂ္ဂိုလ်ရဲ့ယင်းထဲမှာဖြစ်တဲ့တတ္တာတို့ပိဋိတို့စေရနာတို့အလိုဘာတို့မေတ္တာတို့အဲ့ဒါဒီပေါင်းစပ်တာနဲ့စိတ်တော်ရာကိုခေါ်တာနော်အဲ့ဒီစိတ်ဒီကုသနာမှာဖြစ်နေတာကုသိုလ်စိတ်အကုသိုလ်စိတ်ကပြီးတော့မှကြတော့ကုသိုလ်စိတ်တွေဟာဒီစိတ်တွေမှာကောင်းနေအရာတွေများစွာတွေ့ပွားပြီးတော့လာတာတတပါရဲတတိပါရဲအလိုဘပါရဲအထောတာပါရဲအမောဟပါရဲစိရဏပါရဲလုံလဝိရိယတွေပါရဲတတိတွေပါရဲသဘာဝတွေပါရဲပေါ့နော်အဲ့ဒါတွေနဲ့ဖွင့်စီထားတဲ့ကုသိုလ်စိတ်ကိုယ်ရင်ထဲမှာဖြစ်လာအဲ့ဒါကိုမြတ်စွာဘုရားကုသိုလ်ဖြစ်အောင်လုပ်လို့ပြောတာကုသိုလ်ဖြစ်တာနဲ့တပြိုင်နက်သူကဘာတွေကိုဆောင်ရွက်ပေးကုသိုလ်ရဲ့သဘာဝဘာကိုဆောင်ရွက်တာတော့လို့ဆိုရင်ဒုက္ခဝိပါကဒုက္ခဆိုတဲ့ချမ်းသာလွယ်ကူမှုဘဝမှာအဆင်ပြေမှုဒီချမ်းသာဆိုတာပဲဆန်ချမ်းသာတော့ပြောတော့မဟုတ်ဘူးဒုက္ခဝိပါကအဆင်ပြေတာကိုပြောတာနော်ဘဝမှာချမ်းသာရေးကောင်းတဲ့ပုဂ္ဂိုလ်ဟာနေလို့တိုင်လို့အဆင်ပြေတယ်အဲ့ဒီအဆင်ပြေနေတာကုသိုလ်ရဲ့အကျိုးပဲကုသိုလ်ရဲ့အကျိုးလို့ခေါ်တယ်မျက်စိကမြင်သမျှကောင်းတာလေးမြင်ရတယ်ကောင်းတာလေးမြင်ပြီးတော့စိတ်ချမ်းသာမှုရတယ်အဲ့ဒါကုသိုလ်ရဲ့အကျိုးမကောင်းတာမြင်လို့စိတ်ထဲမှာမနှိမ့်မြုပ်အဲ့ဒါအောက်ကုသိုလ်ရဲ့အကျိုးအကျိုးဟာလူရဲ့တဏ္ဍာမအပြည့်ပေါ်နေတဲ့စိတ်တန်အနေနဲ့နော်အယုံအလေးဩစာစိတ်တပေါ်တာအဲ့ဒါကိုအိဋ္ဌာယုံအနိဋ္ဌာယုံဆိုတာ၄နဲ့အဘိဓမ္မာမှာခွဲခြားပြီးတော့အသေးစိတ်ပြောထားတာနော်အသေးစိတ်ဟောထားတာအဲ့တော့ကိုယ့်မျက်စိကကောင်းတာတွေမြင်တော့
မြင့်သည့်စိတ်တွေဖြစ်လာတယ်။အဲ့ဒီမြင့်သည့်စိတ်တွေဟာကုသိုလ်ရဲ့အကျိုးပဲ။မကောင်းတာမြင့်ကိုမကြိုက်တာမြင့်ရတယ်။မြင့်ပြီးတော့မြင့်သည့်စိတ်ပေါ်လာတယ်။အဲ့ဒီမြင့်သည့်စိတ်ကအကုသိုလ်ရဲ့အကျိုးလို့ပြောင်းလဲလို့မရဘူးဒါ။အဲ့တော့ကုသိုလ်လို့ကုသိုလ်အကျိုးပေးလိုက်အကုသိုလ်အကျိုးပေးလိုက်ဒုရီရဲ့တဏ္ဍမှာစိတ်တွေမြုပ်မြုပ်ဖြစ်ရတယ်။အဲ့တော့ဒါအတုသဘာဝဖြစ်နေတာ။ကုသိုလ်ကဒုက္ခဝိပါကချမ်းသာလွယ်ကူတဲ့အကျိုးကိုဖြစ်စေတယ်။အကုသိုလ်ကြတော့ဒုက္ခဝိပါကဆင်းရဲတဲ့အကျိုးဖြစ်စေ။ဆင်းရဲတဲ့ဆိုတာမကြိုက်ဘူး၊ခံရခက်တယ်၊မနှမြုပ်ဘူး။အဲ့ဒီခံစားချက်တွေကိုပြောတာနော်။အဲ့ဒီခံစားချက်တွေကဒုက္ခဝိ။စိတ်ထဲမှာနစ်ချိုက်တယ်၊လွယ်တကူလက္ခဏာအဲ့ဒါဒုက္ခဝိပါက။အဲ့တော့ကုသိုလ်ရဲ့အကျိုးကဒုက္ခဝိပါက။ကိုကြိုက်တာလေးကြီးပဲရနေတာဒုက္ခဝိပါကလို့ခေါ်တယ်။အဲ့တော့ဘုန်းကြီးတွေဘုန်းကြီးတို့ရအလူဘွားရလာတဲ့အခါမှာမျက်စိပါလာတယ်၊နားပါလာတယ်၊နှာခေါင်းပါလာတယ်၊တရားပါလာတယ်၊ကိုယ်ကာယပါလာတယ်။အဲ့ဓာရီနဲ့ပြင်ပအာယုန်နေနဲ့ဆုံတွေ့တဲ့အခါမှာစိတ်ချမ်းသာဝေရဖြစ်ရင်ဒုက္ခဝိပါကနော်။စိတ်မချမ်းသာစရာတွေ့ရရင်ဒုက္ခဝိပါက။အဲ့ဒါတွေကိုသတိထားကြည့်ဒုက္ခဖြစ်လိုက်ဒုက္ခဖြစ်လိုက်နော်ဒုက္ခဖြစ်လိုက်ဒုက္ခဖြစ်လိုက်အဲ့လိုနေတာစိတ်ကအဲ့လိုရှိနေတယ်မြဲတာအဲ့တော့ဒုက္ခဖြစ်လိုက်တဲ့နောက်မှာဘာဆက်လာတော့ဆိုရင်သူကသဘောကျပြီးနောက်ထပ်လိုချင်လာတယ်လောဘဖြစ်သွားဒုက္ခဖြစ်ရင်လောဘဖြစ်တယ်ဒုက္ခဖြစ်တဲ့အခါကျတော့ဘာဖြစ်တယ်မကြိုက်ဘူးစိတ်ထဲမှာစန့်ကျင်တယ်ဒေါသဖြစ်တယ်စိတ်တိုးတယ်အဲ့ဒီတွေ့ရတာစိတ်တိုးနေဖြစ်တာအဲ့ဒါလေကိလေသာဖြစ်တာပဲကောင်းတဲ့နဲ့တွေ့ရင်လည်းဒုက္ခဖြစ်ရင်လည်းလောဘဖြစ်တယ်ဒုက္ခဖြစ်ရင်ဒေါသဖြစ်တယ်ဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးအမှတ်တမဲ့ဆိုလို့ရှိရင်အဝိဇ္ဇာဖြစ်တယ်အဲ့တော့လောကကြီးမှာဘဝမှာနေထိုင်တဲ့အခါမှာဒုက္ခဖြစ်ရင်လောဘဒုက္ခဖြစ်ရင်ဒေါသအဒုက္ခမဒုက္ခဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့ခံစားချက်နဲ့ကျတော့အဝိဇ္ဇာကိလေသာလွတ်တာမရှိတော့ဒါကြောင့်မလို့ဝေဒနာနုပတနာဝေဒနာကိုရှုပြီးတော့ဒုက္ခပေါ်ရင်လောဘမဖြစ်အောင်ထိဒုက္ခပေါ်လာလို့ရှိရင်ဒေါသမဖြစ်အောင်ထိအဒုက္ခမဒုက္ခဆိုလို့ရှိရင်အဝိဇ္ဇာမဖြစ်အောင်သိရမယ်ဒါဝုစုလို့ရတာကမ္မဋ္ဌာန်းဆိုတာအဲ့ဒါပြောတာနော်ကိုယင်းနဲ့မှဖြစ်နေတဲ့အခြေအနေတွေကိုစဉ်းကျင်သုံးသပ်ပြီးထိမ့်သိမ့်နိုင်တာကိုကမ္မဋ္ဌာန်းအဲ့ဒီထိမ့်သိမ့်ဖို့ကြိုးစားတာကိုကမ္မဋ္ဌာန်းလို့ခေါ်တယ်အဲ့တော့ဘဝမှာတို့ဘာတွေလုပ်ရမလဲအခုကုသိုလ်လုပ်နေကြတယ်ဆွမ်းကတဲ့သူကဆွမ်းရှင်ပြုအလှလုပ်တဲ့ပုဂ္ဂိုလ်ကလူနော်တေကဝရပူဇာကတ္တတဲ့ပုဂ္ဂိုလ်အထာရှိစုတဲ့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်လို့မိမိတို့အတိုင်းတာတစ်ခုနဲ့ကုသိုလ်မျိုးလုပ်ကြအဲ့လုပ်တဲ့အခါမှာကိုရတဲ့ကုသိုလ်အပကုသိုလ်နေဒါလည်းဆန်းစစ်ဖို့လိုတယ်စူပါမားကတ်တွေဝယ်တဲ့အခါမှာပစ္စည်းတွေကြည့်တယ်မို့လားကိုရတဲ့ပစ္စည်းအကောင်းလားအဆိုးလားညံ့လားလူရအရကြတော့ကောင်းကောင်းကြီးရွေးချယ်တယ်အကောင်းဆိုကောင်းမှရွေးချယ်တယ်နော်ကုသလုပ်တဲ့ကံမှလည်းရွေးချယ်တတ်ဖို့လိုအပ်တယ်ကောဒါတဘာဝပဲလူပညာနဲ့ရွေးချယ်ရမှာနော်ပညာနဲ့ရွေးချယ်ရမှာအဲ့တော့ဒါနာကောင်းမှုလုပ်တယ်ဘယ်ဒါနာကောင်းမှုပဲဖြစ်ဖြစ်ကုသဖြစ်လို့ကောင်းတယ်နော်ဒါနကောင်းမှုသည်သူတိုင်းတာတခုရကောင်းတယ်သို့သောအဲ့ဒီဒါနသည်နော်ပို့ပြီးတော့ကောင်းအောင်အလိုအရကိုလှုပ်တဲ့ဒါနသည်မ
တန်တရားဝတ်တွင်ငါချမ်းသာကိုမျောလင်းပြီးတော့လှုပ်တာလားဝကေယနိဗ္ဗာန်ကိုမျောမှန်ပြီးတော့လှုပ်တာလားဆိုတဲ့ဥတီကျနှစ်ခုနဲ့တခါသွားပြန်တယ်အဲ့လိုသွားတဲ့အခါမှာကိုလှူတဲ့လူကစံနေတဲ့လူတာပဲဖြစ်စေသင်္ကန်းနေတဲ့လူတာပဲဖြစ်စေဘာပဲဖြစ်ဖြစ်ဝိကျေကဖြစ်ပေါ်လာတဲ့ပစ္စည်းကိုလှူတာပဲဖြစ်စေလူတဲ့ကမှာကိုယ့်ရဲ့ဥတီချက်ကဘဝမှာတော့တန်နေရတယ်မှာချမ်းသာဒုက္ခကောင်းရာဒုက္ခဒီပုံရောက်ပြစေဆိုတဲ့ရည်ရွယ်ချက်နဲ့လှူတာလားသို့မဟုတ်တန်နေရဝစီရဲ့ကလူကိနဲ့နိဗ္ဗာန်ကိုမြော်မှန်းလှူတာလားအဲ့ဒီနှစ်ခုကြတော့အတိုင်းအတာတစ်ခုချင်းမတူကြဘူးအဲ့ဒါကိုပဲစာပေချက်ကမှာဝတ္တနေတိတာဝေဝတ္တနေတိတာဥတီကျထားပြီးတော့เนาะအဲ့တော့တန်တရာဝတ်စင်ရတဲ့ကကိုလိုချင်တဲ့ဇာတာတစ်ခုတောင်းတာမတောင်းလို့ဆိုတောင်းကြတဲ့လူတွေဖြစ်ရဘောမှာတတိတကျွဲဖြစ်ရပါလို့ဤเนาะကောင်းတဲ့ဤတောင်းတယ်အဲ့ဒီတောင်းတဲ့ကုသိုလ်ကတော့တန်တရာဝတ်ထဲမှာတော့ reaction တော့ရအကျိုးတရားမှုတွေဖြစ်လာမှာပဲတေချာပေါ့ဖြစ်တယ်เนาะတို့တော့တန်တရာကထွက်ဖို့ကြတော့သူလမ်းတွေအိတ်စစ်ရှာမတွေ့ဘူးဒီထဲမှာပဲနေရမယ်ဒီထဲနေတော့ပါအာနိယရှိတော့ဆိုရင်မွေးလာလို့ရှိရင်ဥမေသိမယ်အဲ့ဒါလုံးဝလွတ်လို့မရတော့ဒီထဲမှာပဲနေနေမှာပဲဒီကုသိုလ်ကြောင့်ဘဝမှာချမ်းသာမယ်တွေ့ကူမယ်ဘဝတစ်ခုကနေတစ်ခုဆင်းမြင်သွားမယ်တို့တော့တန်တရာကပဲထွက်မှမသိအိတ်စစ်မရှိဘူးဒီတော့ပဲပြောနေတယ်ထောင်းတဲ့တသက်လို့ရမရှိစွာလို့တန်တရာတဲ့ကလို့ရမရှိတော့နော်လို့ရမရှိတော့ပါဒုက္ခတွေနဲ့ကြုံရမလို့ဆိုရင်သိခြင်းစင်နာခြင်းစင်ဥခြင်းစင်သိခြင်းစင်နဲ့ကြုံရမှာဒါကမလွယ်မသွေးဒုက္ခဝိပါကဆိုမိလို့နောက်ဆုံးသက်ကြတော့မကောင်းတာနဲ့ပဲတွေ့ရမှာနောက်ဆုံးမှာတန်တရာဝုစီရတဲ့မှာကျိုးပေးတဲ့ကုသကံကလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်မြမပဲဖြစ်ဖြစ်သိဆုံးရခြင်းပဲနောက်ဆုံးအချိန်မှာသိဆုံးရခြင်းဆိုလာတာပဲနော်အဲ့ဒီခါမှာစဉ်းစားကြည့်သိတဲ့ခါမှာလူတိုင်းလူတိုင်းကသိရမှာတော့ကြောက်တယ်နော်အဲ့တော့ပဲစံချမ်းသာတဲ့လူနဲ့မချမ်းသာတဲ့လူဘယ်သူကပိုကြောက်မလဲစဉ်းစားကြည့်အောင်ဒါကိုစဉ်းစားကြည့်ပေါ့လူတိုင်းတော့ဟိုချမဟိုမပေါ့နော်ပဲစံမချမ်းသာတဲ့လူကသူ့မှာပါမမချမ်းရဘူးနော်ပါမမချမ်းရသေးသွားလဲပါကိစ္စမရှိဘူးသူပစ္စည်းဆိုလို့တရားဥစားဆိုရင်ခွဆုပ်ပဲရှိတယ်မက်လောက်တာတခုမှမရှိဘူးဝတ်စုံနဲ့ခွတ်စုံပဲပဲစံချမ်းသာတဲ့လူကြတော့ဘာဖြစ်လို့ငါစားတာရဲ့ပစ္စည်းတွေငါမရှိရင်ဘယ်သူတွေယူမတော့ဘူးဆိုတဲ့အတွေ့တွေပါလာတယ်တရောင်းသားမှငါခွဲကူပဲတရောင်းသားယူသွားမလဲမတွေ့ဘူးအဲ့ဒါသိကြပါဦးအဲ့တော့သိဘူးခက်တာကချမ်းသာလေသိဘူးခက်လေပဲအကြောင်းလို့စိကိုယ်ချတာရဲ့ပစ္စည်းကိုမမောတယ်လေလူတိုင်းလူတိုင်းအတ္တသဘာဝပဲအဲ့ဒါလိုပဲလူဘဝကသိတဲ့လူတွေတဲ့နတ်တွေကြတော့သူတို့ရတာလဲစီစဲဥစ္စာကြီးကိုစွန့်လို့ရမှာလွန်ကြောက်တယ်သူတို့ယာတုကဆင်းရမှာကြောက်တယ်လို့ပဲနော်ယာတုကဆင်းရရင်တော့ကြောက်တယ်လို့ပြောတယ်ကိုတော့ယာတုရဘူးတာမဟုတ်တော့မသိဘူးနော်ယာတုတစ်ခုယာတိုင်းအဲ့ဒီယာတုကဆင်းရမှာလွန်ကြောက်တယ်အဲ့ဒါလိုပဲနိုင်ရဲ့စီစိမ်ကိုစွန့်လို့ရမှာလွန်ကြောက်တယ်အဲ့တော့သူတို့ရဲ့သိခြင်းဆင်းရဲကလူတွေတဲ့ပို့ဆိုးတယ်လို့ပြောတာဒါကြောင့်မို့လို့နတ်တွေဟာသေတော့မစွင်ချွေထွက်လာကြိုင်ညာတွေကချွေထွက်လာမျက်နှာကညှိုးလာတယ်အဝစာတွေနွမ်းလာတယ်စိတ်မပျော်တော့ဘောင်းတို့ရစေ
tu ya dare si dei ni bei man ni tu tha ka ya ro ma o son la ya ro ma o a do tu a po so ya ka de ta ra ong la khwa sou so mo lwe de pya ma phit do ko pya ma ye chan da ga tat dan si de ဘလောက်ပဲတတန်ရှိရှိနောက်ဆုံးဒီမြမအဆုံးသတ်တာပဲနော်သူတို့လည်းပဲသူ့ဘဝကိုစွန့်မှုစာလုံးကိုခဲရင်မစွန့်ညညာဘူးကြောက်တယ်သူတို့ကိုသူတို့ထာဝရလို့ထင်ကြတယ်ထာဝရလို့ထင်နေတာကဘာချီပြီးတော့တတန်ရှိတော့သူတို့ဟာမိုးမနာမသိလို့ထင်တယ်အောင်းညင်းရှိပါတဲ့ကပကမြမကြီးဆိုတာမြတ်စွာဘုရားရောက်သွားတဲ့ခါမှာအော်ရှင်ဂေါရမနာမည်တော်တော်ကြီးတယ်ပေါ့လောကမှာနာမည်ကြီးတယ်ဘုန်းကြီးတစ်ပါးလို့ပြောလို့ရမှာနော်သမဏတစ်ပါးနာမည်ကြီးတယ်ရှင်ကိုရမပြမပြည့်ရောက်တာကျူးစွားတယ်ဟောဒီပြမပြည့်ဘယ်တော့မှမဟုတ်ဘယ်တော့မှမနာဘူးဘယ်တော့မှမသိဘူးဆိုပြီးတော့မြတ်စွာဘုရားကိုကျူးစွနှုတ်ဆက်ရင်အဲ့ဒီစကားပြောတာသူကနော်ရှင်ဗျာဒီရောက်လာတာကောင်းနေဒီမှာသေးစရာမလိုဘူးလို့ပြောတာအဲ့တော့မြတ်စွာဘုရားပါပြောလိုက်တော့ဘဂဗျမကြီးဟာအဝိဇ္ဇာဖုံးနေတဲ့ပုဂ္ဂိုလ်ပဲအမှန်မသိတဲ့ပုဂ္ဂိုလ်ကြီးပဲတူကိုတရားမတော်မသိဘူးလို့ထင်နေတဲ့ပုဂ္ဂိုလ်ပဲတူအဲ့ဒီပြောလိုက်တဲ့အခါကျတော့မှသူကထိတ်လန့်သွားရသဗျာကသူပါကုသိုလ်ကြောင့်ဒီရောက်တယ်ပေတော့ငါပေမသေးလာခဲ့တယ်ပေဘွားကအခုလာခဲ့တယ်ဒီဘွားပေတော့သိမယ်ဆိုတာဒီအောင်ပြောလိုက်တော့သူအဲ့ဒီမှာတော်တော်လန့်သွားတယ်သူတို့မသိဘူးလို့ထင်နေတာကိုသတ္တန်ရှိလို့ရှင်လို့ပဲဖြစ်တတ်တယ်အဲ့တော့ပြောချင်တာကသံတရားတဲ့မှာဆိုတာမသိတဲ့နေရာမရှိဘူးအလုံးသိမှကြည့်ပဲဒုက္ခဝိပါကလို့ဆိုပေမဲ့ဒုက္ခနဲ့ပဲဆုံးသတ်အဲ့တော့နိဗ္ဗာန်ကိုဥတည်ပြီးတော့လုံလိုက်တဲ့ကုသိုလ်ရဲ့စွာအားနဲ့ဝိပဒနာကုသိုလ်တွေဖြစ်မဆိတ်မရကိလေသာတွေကိုဖယ်ရှားရရှိလာတဲ့အကျိုးတရားနော်အဲ့ဒီအကျိုးတရားကတော့ဒုက္ခကိုဆုံးသတ်ပေးနိုင်တယ်ဒါပေမဲ့လို့ဘဝဆိုတာမှန်သမျှအာဒုက္ခနဲ့ပဲဆုံးသတ်မယ်ဘဝဆိုတာခန္ဓာငါးပါးကိုခေါ်တာနော်ခန္ဓာငါးပါးရဲ့ဖြစ်မှုကိုဘဝခေါ်တာဒါကိုပိကမင်းလို့ပါသပြန်ပိကမင်းအော့ဖိုက်ဂရိကေပေါ့ပိကမင်းအော့နာမရူပနန္ဒီယုတ်တိဖြစ်တာကိုဘဝသူ့ဘဝကိုဘဝစာသူရဲ့ယုံ난ခန္ဓာကိုယ့်ရဲ့ယုံ난ခန္ဓာမိုင်းနဲ့ပေါ်ဒီဒီနှစ်ခုနဲ့ဘဝဆိုရတာအဲ့ဒီနှစ်ခုလုံးသည်ထာဝရမဟုတ်ပြောင်းလဲပြီးတော့ပြင်စီနေထာဝရမဟုတ်ဆိုသည်တည်းအခုဒီတည်းမှာကလေးတွေလည်းပါတယ်လူကြီးတွေလည်းပါတယ်လူအိုးတွေလည်းပါတယ်ဟုတ်ဘုန်းကြီးကိုယ်တိုင်ဆက်ဆက်လေးနဲ့ဆိုအိုးတွေလူအိုးတွေပါတယ်ကလေးတွေပါတယ်အဲ့တော့ဦးချင်းစင်ရဲ့နာချင်းစင်ရဲ့တေချင်းစင်ရဲ့ရတာတဲ့ခန္ဓာဆိုတာဥရဏာရသေးတာနဲ့ပဲနေရမှာဖြစ်တယ်။အဲ့တော့ဒုက္ခရတဲ့လူမပြောတော့မပြောတော့အောင်ဒုက္ခဒါကြောင့်ဘုရားဆရာပြကဘဝကိုဒုက္ခလို့ဘယ်တော့မှမပြောဘူး။အဲ့လိုမပြောတာလွန်သလားလူတွေကတော့ကြိုက်ချင်မှကြိုက်မှာရသဗျာကလောကကြီးမှာတဲ့ဘဝဆိုတာဒုက္ခပဲဘဝရလာတာဒုက္ခရလာတာလို့ဒီလိုဟောတယ်ခန္ဓာရလာတာဒုက္ခပဲရလာတယ်ဘာကြောင့်ဒုက္ခလို့ဆိုရင်မမြဲလို့ဒီရှုတော့ငါပြောတာမမြဲတဲ့ဒုက္ခနေပြမဘဝလည်းဒုက္ခပဲလူဘဝလည်းဒုက္ခပဲနတ်ဘဝလည်းဒုက္ခပဲဒါပေတူတွေအနေနဲ့ကြည့်တော့စီဝါရေးလည်းအစဉ်ပြေတယ်ပတ်စံလည်းရှိတယ်တာရိတပိတွေနဲ့ပြောစရာကြီးဒုက္ခလို့ပဲထင်တယ်ဒုက္ခလို့မြင်မှုတော်တော်ခက်တယ်နော်
Yasabhyaga, yada nesan dan dukha. Mintawara mabhu dekana. Mimbalau la la, mialla di dekana. Mimbalau pe wa wa wara le dekana. Mimbalau pe simbibi simbira le dekana. Mimbalau pe chana chana, chana raga lewe sinyajima sundam. Mimbalau pe deshi shi disunyima sundam. Membelau pe jaru ana cici di sungai di mana sumbiade suro pemua no banyak dulu we no sundap makaum eri sundap makaum lupa sajaga toka lu we kore eri toka di tanya dua ma sundap lu meyabu sundap si buaya dua. Wibadana dia go atau kami atau lu yal atau lu di nyanyi yala mereka kiri dari usho cabi kiri dasra lobari doari boari nela nausuma mesi pola mereka mah eri kiri dari go lomba pesa belain kiri dah mesiro kiri dah mesiin kiri dah jauh action ni melaro action ni melalui si reaction saja tar. Reaction ada resep emang ada juta yang buat, no? Action macam si reaction macam ni. Eri tu percaya macam tu biar, eri percaya macam tu kan ni roda saja. Yang sebabnya ye bawa, nausum bawa dapat tu kawan ni. Nausum ada dosis sedap berani macam tu, tu kawan. Sendiri bukan asal kena sengal ni lawan ni berani macam tu. Semogalan solusi ini, duta kaya wibrini bangsaan doa, jangan puah, no, eri naujarin no, dulu apa wah, mepsedo di dua jauh, bawa cuit doa, bawa cuit doa macam kacau macam, jangan ni di, jangan si, jangan lau mabe dijar, no, eri maya mabe ini, jangan solusi. Lau mabeira, tajau niban sura, belujina ne mayara be, belujine loba gu yudina ilusi, belujino rapsila, belujino mayau, mayaro ra niban ukora, pa mayara lo, kanangawa mayara, yunani mayau, yai no tiu mabeira, mayama matima, era jamu yasabia. Tukane, tukani roda di nakuda sini, hoge napsete, no. Ayo, kudu kamu gupa jauh luya dales, bawa mata tabu ye, bawa cuni ya, ni bangun jemau piu ye di nakude, udih je, maya medo solure. Tapi yang kudu lu dah seneshi, tanah kudu, bisir kudu awere kama. No, penangan laut esure, aku cipiro, gua jarang malah. No, penangan objero bawa untuk tiga ini mesum. Beri banyak suasi dale. Beri banyak cipiro, gua jarang malah. Taka penangan bisne sisa luku jangan namu di sini. Eranu be, kudu laut ya kama, gua jangan namu di sini suatu ibu pujam. Tanah kudu miu-miu doja, tuan itu cubi ni, no, aharalui, arajame, desime, jamame, kuajame, sure, juri ujame, dah aharadana, tiada bumi rojaje, nebangu udita, tanah kau muka, nebangu udilo lese, nebangi ujame, dengan sure. Swan lude, chow lude, dah poni ni pada biola. Poni luma kudu mahofu. Lude solusin kumi baju lah kudu. Kumi baru ni senjut muni dana kudu sini. Kumi nasude masir nane senjut muni ini kudu sini. Kumi sini dengari ayau lalu kunjire doa lalu kunjire. Birekan ni, tak ada kudu be.
Nau sauma kudul lo thai. Tana sura biu-biu si. Wodeya ne patada si re. Wodeya mabawe ne tade lura si re. Naku bo. Aku lo ajara wodeya mabu tade luja ra. Tana na kamu. Tapi, di dana kudu ha, kudu rire ma kau zong la alas. Mau bu. Pajau ma kau zong no ma biora ro. Ture semye na si ni di. Sainu shwiru jire kamalwe di daime mola. Pega twede shwiru apu kau ne, pega twede singa apu kau ne sa si di di. Yara luwe. Lura dana kau zong la. Kau no kau na jive kau no. Superlative degree sa tire mona comparative degree superlative degree lo kaun ne po kaun ne kaun so no dana pyu da kaun ne dana de bdu a po kaun no so tila po kaun tarana ko tila po kaun ne no Tana kudu de tarana kong tila kao, po kao ne. Tarana kong tila re po kao na siddhi la, siddhi ne. Pasiru, mida pao na buara po kao ne. Tapi mida kao tong na sa, kao tong mo te u, ture kao na te ku siddhi ne. Vipata na te ato da kao tong. Era le te u lu di ne, no. Tana kudu kao ne, tana kudu de tila kudu apu kao ne, tila kudu de tamantha bhavana mitaka apu kao ne, mita bhavana tamantha de vipadana apu kao ne. Pabiru apu kao na ron so yin, ujin siye na jin siye lumya apu dwe, nika sabshya dwalu. Nibane ni no apu kao ne to pyora, no? Nibane ni dwalu, wariya apu. Wini diri, wini diri si ini tanda ada apa tiaw mekna kena. Wibadara kudu atau lu meja tu ada, yang enam si dalam si ini di dekabe di mana ada di dalam si lo. Ada jamu lu pukau net lu piora, no. Aido kudu kamu kau zoom yuice biro lu jame, kau nade bu biro yuice lu jame si. Tanda kudu kau ne. Ture kau na tila le lome, o kau na le yare, bu kau na le yare, naku. Tila kudu re bu kau na, namata kudu, beta bau na kudu bu kau na, o kau na le yare, bu kau na le yare. Daime kau zong ya wala, maya deku. Vipadana de ato bi suru ma kau zong ya me. Edu sulu na. Tapi yang wibadan apa lu ada apa rosu? Tapi tengkar nisa, cikan apa tuita? No, cikan apa tuita? Aluha tawra mubu dekat nabe, aluha jasi mabe. Eragu jenji tuita biro, logaji ma tepin tepin ngucilai. Tepin-tepin, ayat di dua lalai, cuy jatuh lalai, panik di buen cilai, pula lalai, buen lalai, nuambiru cuy dua lalai. Eri daime, lokayi dikua, bola lalai, piau dua lalai, bola lalai, piau dua lalai. Peya mamiera mesibu surah, sisi sasalai ji. No? Jasi kanane, jasi makanawe kuare, aloha mamie usah di jare. No, era gu ciba miare kama, pawai gu yajen si yolar, pawai gu yajen si yolarah, tena yolar apa ni? Ay, lujen si sini demya dari apa ni uma? Namso ma, lujen si luap jatuh awi, tanda aji luap jatuh awi. Peyama miyera misibu sure, vipadananya, yato avi suye, papshetu. Rupatame imbi neve inedi, yokana jiva maale, nyingwire. Viranaya bi neve inedi, sekhanza mu pori maale, nyingwire. Denyaya bi, madenyari pa maale, nyingwire.
သင်္ခါရေသူပိတွေ့တော့ကြံစီမှုလို့ဆံမှုတွေသင်္ခါရတွေပေါ်မှာလည်းညင်ွေးတာလေဝိညာဏတမေပိနိဗ္ဗိနတိဆိုလိုတာခန္ဓာငါးပါးလုံးပေါ်မှာညင်ွေးသွားတယ်ပြောတယ်စိတ်ပြတ်သွားပြီမလို့ချက်တော့နိဗ္ဗိနံဝိရစတိညင်ွေးသွားတဲ့အခါမှာကိုယ်စိတ်အပြတ်သွားလူချင်းတဲ့စိတ်လုံးဝပြတ်သွားအဲ့ဒီလူကျင်တဲ့စိတ်လုံးဝမရှိတော့မှဝိရာကဝိပုစ္ဆတိအကြံမှလွတ်သွားတယ်။ကိုယ့်ရဲ့စိတ်လေးဟာတွေ့တာမှုဆိုရင်တဏှာကလွတ်သွားပြီ။စိတ်လွတ်သွားရင်နောက်ရုပ်ခန္ဓာကြီးကြီးပဲလွတ်မြောက်ဖို့ပဲရှိတော့တယ်။ဟုတ်ရုပ်ခန္ဓာကြီးကသိသွားရင်ပြီးပါပဲလေ။ရုပ်ခန္ဓာဟုတ်ဘွားပါရမမဟုတ်တာ။မိတ္တကျိုးဆက်တဲ့ရောက်သွားတာလေ။မြေကြီးတဲ့ရောက်သွားတာလို့အဲ့လိုပဲတို့တော့စိတ်ကလွတ်သွားပြီဆိုရင်နောက်ထပ်ယုတ်ကနာရမှာလည်းမဟုတ်တော့ခုယုတ်ကတ်တယ်ပြီးသွားပြီဝိရာကဝိပုစ္စတိလောကလွတ်သွားပြီအဲ့ဒါနိဗ္ဗာန်ဆိုတာအဲ့ဒါပြောတာနော်အဲ့လိုလွတ်သွားပြီမှရတယ်အဲ့ဒီရောက်သွားဖို့အကြောင်းဖြစ်တဲ့ဝိပဿနာကုသိုလ်ဒီအကောင်းဆုံးလို့ပြောတာအဲ့ဒါကြောင့်ပြောတာနော်အဲ့တော့ကိုလှုပ်တဲ့ကုသိုလ်တွေကတော့လှုပ်တဲ့ကုသိုလ်ဟာကောင်းဆုံးဖြစ်ပြီလားတည်တဲ့ကောင်းတဲ့ကုသိုလ်ရောလှုပ်ဆရာတွေရှိသေးသလားသိနေဖို့တော့လိုတယ်လှုပ်တာမလှုပ်တာတော့ကိုယ်ပါကိုယ်ပေါ့နော်ပတ်စံနေလူတွေမှာစူပါမားကတ်သွားကြည့်လိုက်ရင်အကောင်းဆုံးပစ္စည်းတွေတွေ့မှာပဲဝယ်ရမဝယ်ရတော့ကိုယ်တိုင်တာပေါ့သို့တော့တည်တဲ့ကောင်းတာရှိသေးတယ်လို့မသိသင့်အောင်လားသိသင့်တယ်အော်ကုသိုလ်ကောင်းမှုလည်းတည်တယ်ကောင်းတာရှိသေးတယ်ဆိုတာသိနေရမှာအဲ့ဒါလို့မသိလို့ရှိရင်ကိုယ့်အကိုအကောင်းဆုံးထင်နေတတ်တယ်အကောင်းဆုံးထင်နေရင်အကောင်းမရဘဲနဲ့အညံ့နဲ့ပဲဆုံးသက်သွားနိုင်ဒါကြောင့်ဒီတရားလေးကိုမှတ်ထားပြီးတော့ယသဗျာကိုယ်တိုင်ကအကုသိုလ်ကရှောင်းကုသိုလ်ကောင်းမှုကိုလုပ်ရှောင်းနာလဲရှောင်းနေဆိုတဲ့အလုပ်ကိုလုပ်ရမှာပြေဆုံးနဲ့ဆိုလဲပြေဆုံးနဲ့ကုသိုလ်လုပ်ရမယ်ဆိုလဲလုပ်ရမယ်နော်အဲ့ဒီနှစ်ခုရှောင်းရင်ပြုလုပ်ခြင်းဒီနှစ်ခုသည်စိုက်ပိုင်စိုက်ပြောနှစ်ဖက်ရှင်တွဲပြီးတော့တွားရမှာဖြစ်တယ်တပြိုင်နက်တွားရမှာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေ့အစားပြီးတော့ကိုယ့်ရဲ့လက်ကျန်ရက်တွေမှာလူတိုင်းလူတိုင်းမှာလက်ကျန်ရက်တွေရှိတယ်နော်ကလေးတွေဆိုလက်ကျန်ရက်ကပိုများတယ်ดูโอริจารณ์เลจัญญะกันแน่ตัวไปเออเราต้องป่ะเนาะไอ้ดอกกูเนี่ยเลจัญญะกะนี้มากุตุเตียผิดป่ะอ๋อโจษาอาถุไหนจะบาสิกุตริยีเสชายาองค์แกအလုံးကြီးစက်ခွက်လေးကဲအရှင်ဘုရားအရှင်ဘုရားဘုရားရီတော်တို့သည်ဘုရားရီတော်တို့သည်ဘုရားမြတ်စွာသာသနာတော်မြတ်ကြီးအားသာသနာတော်မြတ်ကြီးအားပူဇော်ချီးမြှောက်တော်အပြင်ဓမ္မသာအယသာသနာစင်တာကျောင်းတိုက်သူလာရောက်၍တဏိတာဆန့်စက်ခတ်ခြင်းဆန့်လူတော်ကိုလူတန်ညပါကုန်၏သိက္ခာပရာပူဇာကန့်ထခြင်းအလူတော်မင်္ဂလာကိုလူတန်ညပါကုန်၏ရှင်ပြုသီလရှင်ဝတ်အတူတော်မင်္ဂလာကိုပြုလို့ကြပါကုန်၏အတူတော်မင်္ဂလာပွဲမဟာသူကြွရောက်ချင်းမြောက်တော်မူကြသောဆရာတော်တန်ခါတော်ရှင်သူမြတ်တို့အားသင်္ကန်းစာရှိသောတတဘဝတ္ထုတို့ကိုလူတံပါကုန်၏ဝ
အလူဒိုင်ကဥအောင်ကိုကိုအလူဒိုင်ကမတော်ခိုင်သစဉ်ရွှေနဒီအိမ်ဆောက်ပစ္စည်းရောင်းဝယ်ရေးမိသားစုတို့ကပင်တန်ကားတော့ဆရာတော်တပါးလင်နဝကျန်ကမ္မငါးသိန်းကျက်စီလူရန်ထားပါတယ်ဆက်လက်ပြီးရွှေဘုံမြို့သူဇာတာသာသနာပြုဖွဲ့မှဆရာတော်ဖျာကြီးစေပရိသေဘင်၅သိန်းကျောင်းတိုက်စွမ်းပရိသေဘင်၅သိန်းနှင့်အတူပညာရေးပရိသေဘင်၅သိန်းစုစုပေါင်း၅သိန်း ကုသိုလ်ထွန်တရားသူဓမ္မသင်္ကြီးဒေါ်နွဲ့နွဲ့တာသမီမြေရစုတမီငယ်တီဟာသူဓမ္မသင်္ကြီးဒေါ်လက်မျိုးစောမိသားစုတို့မှចောင်းတိုက်စွမ်းပရိသေဘင်၁၀သိန်းဆက်လက်လူဒန်းထားပါတယ်တာအတုအနုမောဒနာခေါ်ဆိုကြပါခင်ဗျာ ကြောက်ရွံ့ချင်းမြောက်တော်မူပါသော ကျေးဇူးတော်ရှင်ဗမာခွတ်ကျုပ်ဆရာတော်ဘုရားကြီးနှင့်တကွတန်ဃာတော်အရှင်သူမြတ်များအေပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့နန်းနဲ့ခင်ဆင်းရင်ကျင်းပပြုလို့အပ်သည့်လူတော်မင်္ဂလာခန္ဓာကိုဗုဒ္ဓသာသနာစီတံတိတ်တုတုံးကျင်ရွတ်ဆိုပြီးအောင်မြင်စွာပြီးမြောက်ကြမှာဖြစ်ပါれဖရာ See that.